Biosand Flinter ကိုဘယ်မှာထားရမလဲ Flinter ကိုဓာတ်ရိုက်နေထိုးသောနေရာတို့မှာထားရမိုးရွာသောနေရာတရိတ်ဆန်များနေ့ကလေးတည်ငယ်များမြေပြတ်သောနေရာနှင့်ကျန်းပြင်းညီသောနေရာတွင်ထားပါမိဖို့ကြောင့်တို့ထားပါကာကွယ်နိုင်ရန်လွယ်ကူစွာသုံးဆောင်နိုင်ပြီးစင်ကြယ်နိုင်သောနေရာထားပါမိဖို့ကြောင့်တို့ထားရမဖြစ်ပါကအိမ်နဘေးခေါမိုးအောက်တွင်ထားပါတဲကြောက်စရင်နှင့်ရေအပြင့်ဖြစ်၍လေးလံသည်မပြောင်းရွှေ့ပါနှင့်အလုံးလုံးမှုမှရဆဲသွားနိုင်သည်ယခုတင်သည်ဘာဝဆန့်ဖလင်ထကိုပင်မထားရမလဲဆိုတာတင်သိရှိပြီးဖြစ်သည်